Hello အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့သပင်အချိန်မြန်အောင်ဘယ်လိုလုပ်ရမလဲဆိုပြီးတော့ DIY နီးလန်းလေးပေါ့နော်ဒီအများနဲ့လုပ်ဖြစ်တဲ့ DIY နီးလန်းလေးကိုပြောပြမှာပဲဖြစ်ပါတယ်ဆိုတော့ဒီနီးလန်းလေးကအရန်လဲဈေးသက်သာတယ်တကယ်လဲထိရောက်တယ်အရန်လဲကောင်းတဲ့နီးလန်းလေးဖြစ်တယ်ပေါ့နော်ဆိုတော့ဒီကိုလေတော်တော်များများပြောကြတယ်သပင်အချိန်မြန်တယ်ဆိုပြီးတော့တော်တော်များများပြောကြတယ်အထူးသဖြင့်ဒီရဲ့ hair stylist ဒီကလေကိုနိုမီယာမခိုင်စီမှာဒီသပင်လောက်တာဆိုလို့ရှိရင်2နှစ်ခွဲလောက်ရှိပြီဒီမနဲ့ပဲဒီသပင်ကိုလုပ်ဖြစ်တယ်ဒီကမခိုင်နဲ့တွေ့လို့ရှိရင်သပင်ကမလုပ်ချင်တာလုပ်သပင်အယောင်လဲဆေးဆိုးချင်တဲ့အယောင်ဆိုတခါလေကြားလို့ရှိရင်တော့လေကိုလိုချင်တဲ့ပုံစံလေးရောပြောဖြစ်တယ်ဒါပေမဲ့အများသောအားဖြင့်ကိုမ idea မရှိဘူးဆိုရင်မကြိုက်တယ်လို့သာလုပ်လိုက်သပင်ကိုဆိုပြီးအဲ့လိုအများနဲ့ထိုးအပ်ဖြစ်တယ်ကွာမခိုင်ကဒီကိုဆိုလို့ရှိရင်အများနဲ့ပြောတယ်ညီမလေးဒီညီမလေးသပင်အရန်အရှင်မြန်နေတော့ညီမလေးသပင်ရဆိုအများနဲ့ပြောရကွာပုံမှန်ဆိုရင်ဒီသတိမထားမိဘူးမခိုင်ပြောလို့သတိထားမိရပါတော့တော်တော်များများလည်းဒီကိုလည်းလာပြောကြတယ်ဒီကလေသပင်အရှင်မြန်နေဆိုပြီးတော့လာပြောကြရကွာဒီရဲ့ follower လေးတွေကလေအဲ့တော့ဒီကစဉ်းစားရပေါ့နော်ဒီသပင်အရှင်မြန်တဲ့နီလန်းလေးကိုဝေမျှမယ်ဆိုပြီးတော့မှစဉ်းစားဖြစ်တယ်အဲ့တော့အခုဒီနေ့ဒီရဲ့သပင်အရှင်မြန်တဲ့နီလန်းလေးအရန်လက်ထိရောက်ပြီးအရန်လက်ဈေးတက်တာတဲ့နီလန်းလေးကိုပြောပြမှာမို့လို့ဒီဗီဒီယိုလေးကိုအဆုံးထိဆက်ပြီးတော့ကြည့်လိုက်ကြရအောင်နော်ဒီအခုပြောပြမဲ့သပင်အရှိမြန်စီရဲ့နီလန်းလေးကဘယ်ကနေပြီးတော့မှဆင်းသက်လာတာလဲဆိုလို့ရှိရင်တရုတ်နိုင်ငံရဲ့ရွာလေးတစ်ရွာမှာနေတဲ့အမျိုးသမီးတွေစီကနေပြီးတော့ဆင်းသက်လာတာဖြစ်ပါတယ်ဒီအမျိုးသမီးတွေရဲ့ဒီ traditional နီလန်းอ่ะဆိုလို့ရှိရင်ခေါင်းလျှော်တိုင်းမှာအချင်ဖောက်ထားတဲ့ဆန်ဆေးရည်ကိုအသုံးပြုပြီးတော့မှခေါင်းလျှော်ကြတဲ့အတွက်ကြောင့်မို့လို့သူတို့ရဲ့သပင်ဟာတန်ဆွမ်းနှက်မောင်ပြီးတော့မှအရန်ကိုရှည်လျားတယ်အရန်သပင်သားတွေကောင်းနေပေါ့နော်အဲ့ဒီအတွက်ကြောင့်မို့လို့ကဘာကနေပြီးတော့မှသပင်အရန်ကောင်းတဲ့ဂျက်စီမင်းသမီးလေးတူဖြစ်တဲ့ Rapunzel ပေါ့နော် Rapunzel ကိုစားပြုခိုင်းနိုင်ပြီးတော့မှ Land of Rapunzel ဆိုပြီးတော့လေကဘာကနေပြီးတော့မှတင်စားကြပါတယ်ဒီအမျိုးသမီးတွေစီကနေပြီးတော့မှဆင်းသက်လာတဲ့စံစည်းရည်ကိုအချင်ဖောက်ပြီးတော့မှခေါင်းလျှော်တဲ့နီလန်းလေးကဒီ YouTuber တော်တော်များများလဲလောက်ကြတာကိုတွေ့ရတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ဒီနီလန်းလေးကိုစမ်းတာဆိုလို့ရှိရင်အခုဆိုရင်၄လလောက်ရှိပြီ၄လလောက်ရှိအခါမှာလဲတကယ်ကို effective ဖြစ်တဲ့အတွက်ကြောင့်မလို့ချစ်တို့ကိုပြန်ပြီးတော့မျှဝေပေးခြင်းဖြစ်ပါတယ်အခုဒီကဆန်ဆေးရည်ရဲ့ကောင်းကျိုးလေးတွေကိုနည်းနည်းလောက်ရှင်းပြချင်ပါတယ်။ဆန်ဆေးရည်ထဲမှာ inositol လို့ခေါ်တဲ့ vitamin B ဓာတ်တစ်မျိုးပါဝင်ပါတယ်။ဒီ inositol ဟာဆိုလို့ရှိရင်ဒီတို့ရဲ့ဒီဆန်သားတွေကိုအဖျားနှခွမဖြစ်အောင်ကာကွယ်ပေးနိုင်တယ်။ပြီးတော့ရင်ဆန်သားကိုလုံးဝကိုယ့်ရဲ့ဆန်သားကိုတောက်တောက်ပြောင်ပြောင်လေးဖြစ်အောင်သူလုပ်ပေးနိုင်တယ်။ပုံမှန်လေးသုံးပေးမယ်ဆိုလို့ရှိရင်အဓိကအချက်ကတော့သပင်ကိုလုံးဝအရှည်မြန်စေတဲ့သပင်ကိုတန်ဆွမ်းစေတဲ့အာနိသင်မျိုးရှိပါတယ်။သပင်အရှင်မြန်စေတဲ့နီလန်းလေးအတွက်လိုအပ်တဲ့ပါဝင်ပစ္စည်းတွေကတော့အရန်ကိုလွယ်ကူရိုးရှင်းပါတယ်အဲ့ဒါတော့အားလုံးရဲ့အိမ်တိုင်းမှာရှိတဲ့ဆန်မှာနှုတ်စီဘူးတစ်ပွက်ပဲလိုမယ်ပြီးတော့လို့ရှိရင်ဆန်ရည်ရယ်ပေါ့နော်ရေဖန်ကတစ်ခွက်ရယ်ပြီးတော့လို့ရှိရင်အဖုံးပိတ်လို့ရတဲ့ဒီဖန်ခွက်လေးပေါ့အဲ့လိုဖန်ခွက်ဒါမှမဟုတ်လဲဘူးပေါ့နော်ဖန်ဆိုရင်တော့ပို့ပြီးတော့ကောင်းတယ်ဓာတ်တွေပါမပြောင်းလဲတော့ဘူးပေါ့ဆိုတော့အဲ့လိုမျိုးဟာလေးလိုအပ်ပါမယ်လောက်တဲ့နီလန်းလေးကလည်းအရန်ကိုလွယ်ကူရိုးရှင်းတယ်ပထမအောင်ဆုံးအနေနဲ့ဒီဆန်ရဲ့အပေါ်ယံမှာရှိရဒီအညစ်အကြေးလေးတွေဖုံနေကိုပေါ့နော်တန့်စင်သွားအောင်လို့ရေတရေသို့မဟုတ်2ရေလောက်ဆေးပေးပါမယ်ဆန်ဆေးပြီးွားပြီဆိုလို့ရှိရင်တော့ဒီတို့ကဒီအဖုံးပိတ်လို့ရတဲ့ဒီဖန်ခွက်ထဲကိုဆန်ပြောင်းထည့်ပြီးတော့မှရေကိုအပြည့်ထည့်လိုက်ပါမယ်ရေထည့်ပြီးွားလို့ရှိရင်တော့ဒီရေနဲ့ဆန်ရဲ့အာနိသင်ရန်ရောသွားအောင်လို့အပေါ်အောက်တည်ချာချာလေးနှမ်းဆန်အောင်တည်ချာချာလေးမှွေပေးမယ်ဒီဆန်ဆေးရေလေးကခက်နောက်လေးဖြစ်သွားပြီဆိုလို့ရှိရင်တော့အဖုံးတည်ချာချာလေးလုံအောင်ပိတ်ပြီးတော့မှ24နာရီပေါ့နော်တရက်ပေါ့တရက်ပြည့်အောင်ထားလိုက်မယ်ပြီးတော့မှသုံးပါမယ်24နာရီပြည့်အောင်လို့အချင်းဖောက်ထားတဲ့ဒီဆန်ဆေးရည်လေးရလာပြီဆိုလို့ရှိရင်တော့ဒီတို့ကဒီဆန်ဆေးရည်လေးကိုသုံးလို့ရပါပြီဆန်ဆေးရည်ရဲ့ဒီသပင်ကိုတန်ဆွမ်းစေတဲ့စွမ်းအားပေါ့နော်အရန်ကိုပြင်းတယ်အရန်လည်းကောင်းတယ်ဆိုတော့ဒီဆန်ဆေးရည်ကိုမသုံးခင်မှာအရင်ဦးဆုံးခေါင်းလျှော်ပေးဖို့လိုအပ်ပါမယ်ခေါင်းလျှော်ပြီးွားလို့ရှိရင်တော့ဒီတို့ကဆန်ဆေးရည်လေးကိုဖြန်းရလွယ်အောင်လို့ဒီကတော့ဒီ spray ဘူးလေးပေါ့နော်ဒီ hair spray ဘူးလေးတွေကိုဆန်ဆေးရည်လေးတွေပြောင်းထည့်ပေးလိုက်တယ်ထည့်ပြီးတော့မှဒီသပင်ရဲ့ဥယျာဉ်ပြားပေါ့နော်အဓိကဥယျာဉ်ပြားကိုဖြန်းမှာဖြစ်တဲ့အတွက်ကြောင့်မလို့ဥယျာဉ်ပြားရဲ့နေရာအနှံ့ကိုရအောင်လို့ဒီက section အလွှာလေးတွေသပင်ကို section အလွှာလေးတွေအဲ့လိုကလစ်ကလေးနဲ့လိုက်ခွဲပြီးတော့မှဒီဥယျာဉ်ပြားအနှံ့ကိုဖြန်းပေးပါမယ်ပြီးတော့လို့ရှိရင်တော့
မိနစ်20လောက်ထားပြီးရင်ရေဆေးချပေးပါမယ်ရေဆေးချတဲ့အခါမှာတေးသေးချာချာလေးပြောင်းစင်အောင်ဆေးချပေးဖို့လိုအပ်ပါမယ်အရင်ကဆက်ဆက်လောက်ခါစားဒီကလေဒီဆန်ဆေးရေအာနိသင်ကိုပို့ပြီးတော့မှရချင်တဲ့အတွက်ကြောင့်မလို့ရေမဆေးချဘဲနဲ့ဒီတိုင်းထားလိုက်တယ်အဲ့ခါကျတော့ဘာဖြစ်လဲဆိုတော့ဥရေပြားရားပြီးတော့ပေါက်ထားတာတွေဖြစ်တယ်ပြီးတော့ဒီဆန်ဆေးရေအချင်းဖောက်ထားတဲ့အနံ့ကရှိရတဲ့အတွက်ကြောင့်မလို့သပင်ကချင်းစုပ်အနံ့လေးဖြစ်တယ်တကယ်လို့အဲ့လိုအနံ့မဖြစ်ချင်ဆိုလို့ရှိရင်တော့ဒီဆန်ဆေးရေတွေကို essential oil တစ်ခုခုဖြစ်အဲ့လိုအနံ့လေးပေါ့နော်အဲ့လိုမျိုးလေးထည့်လို့ရတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ရေကိုအကုန်ပြောင်းလို့ဆေးချပေးဖို့လိုအပ်ပါမယ်ကဲအခုဆိုလို့ရှိရင်ဆန်ဆေးရည်နဲ့သပင်ကိုအချိန်မြန်အောင်ဘယ်လိုလုပ်အောင်လဲဆိုရင်နီလန်းလေးကိုဒီကပြောပြပေးပြီးဆိုတော့အကုန်လုံးသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုသဘောကျရဆိုလို့ရှိရင်လည်း like and share လေးလုပ်ပေးပါအောင်နောက်ထပ်လာမယ့်အပတ်မှာလည်းတခြားဗီဒီယိုလေးတွေနဲ့ပြန်တွေ့ပါအောင်မယ်အဲဆိုလို့ရှိရင် bye bye